ဆရာမပြမဦးဆောင်နှုတ်ဆက်ပါမယ်ဓမ္မမိတ်ဆွေတင်နန်းသားတင်နေကြများလုံးမင်္ဂလာပါရှင်မင်္ဂလာပါဆရာမဓမ္မမိတ်ဆွေများအားလုံးစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းမှခြင်းနဲ့ပြည့်စုံပါစေမင်္ဂလာချက်တွေပေါင်းနဲ့လည်းပြည့်စုံပါစေရှင်ဆရာမရဲ့ဆင်းရဲဖြစ်ပါစေဆရာမရဲ့စိတ်ချမ်းသာခြင်းကိုယ်ရည်ချမ်းမှခြင်းနဲ့ပြည့်စုံပါစေโอเคပါဓမ္မမိတ်ဆွေများပြည်သူဆုံးနေပြည်ဆောင်ပြစေเนาะကျေးဇူးတင်ပါတယ်ရှင်โอเคဆ iam တ်ဒီနေ့ပို့ချမှာကတော့ဘိဓမ္မာပထမဆင့်ဖြစ်ပါတယ်ပထမဆင့်မှာအပိုင်းဘယ်နှပိုင်းရှိပါလဲရှင်သုံးပိုင်းဘာပိုင်းနေပါလဲရှင်စိတ်ပိုင်းစေတသိက်ပိုင်းပကိန်းပိုင်းစိတ်ပိုင်းစေတသိက်ပိုင်းပကိန်းပိုင်းဆ iam တ်တို့တွေကအခုဆိုလို့ရှိရင်စိတ်ပိုင်းသင်ခန်းစာကိုပို့ချပေးနေတာပဲဖြစ်ပါတယ်အဲ့တော့ပြီးခဲ့တဲ့ဒီဘက်ကဆ iam တ်ဒီမင်းတင်ငန်းစာတွေပြီးသွားလဲဆိုလို့ရှိရင်အာယုံ6ပါဟုတ်လားရှင်။နောက်ပြီးတော့စိတ်ရဲ့အသိပင်နဲ့တူတကွားပေါ့နော်အာယုံ6ပါတင်။နောက်အာယုံနဲ့စိတ်အာယုံနဲ့စိတ်ရဲ့တဘောတဘာဝတွေပြီးလို့ရှိရင်ဆ iam မတီဆ iam မတို့တင်ရမယ်စိတ်အချင်း89အကျယ်တရား27ပါတီဘယ်ပုံဘယ်ဌာနတွေမှာဘလိုမျိုးဖြစ်တယ်ဆိုတာတွေကိုတင်ကြပို့ချပေးခဲ့ပြီးဖြစ်ပါတယ်ဟုတ်ပါလားရှင်ဟုတ်တယ်เนาะဒါဆိုရင်ဒီတစ်ပတ်မှာဂျန်နစ်တင်ကန်းစာလေးတွေကိုမဆက်ခင်တပါမိတ်ဆွေတနန်းသားတင်တဲ့များကိုဆ iam မနေပြီးတော့မှဒီပေါ့เนาะဒါနရဲ့အကျိုးကျေးဇူးဟာအမတန်မှကြီးမားပုံပေါ့ဆ iam မတို့တင်တဲ့မှာလဲအဟာရဒါနဆိုတာမလွတ်ဆင်ရမင်းနေဒါနရှင်နေရာလဲတောက်လျှောက်ပေါ့เนาะမိမိတို့ဆွမ်းနိုင်သလောက်အဟာရဒါနတွေကိုဟလာလှူဒန်းကြွေးမွေးနေတာဖြစ်တဲ့အတွက်ကြောင့်ဒါနသည်တဏ္ဍာမှာထောက်ရတီရမိယာအာကိုရာဖြစ်ပုံဒါနရှင်နေဝမ်းမြောက်ဖွယ်ဖြစ်ပုံတည်းဆ iam မနေပြီးတော့မှအကြောင်းအရာလေးတစ်ခုဓမ္မပဒလေးတစ်ခုကိုပြောပြပေးမှဖြစ်ပါတယ်ဒီလိုပါဒီဟိုတီရိလင်္ကာနိုင်ငံမှာဒီသာသနာနှစ်400ကျော်လောက်ကပေါ့နော်ဒုံပိန့်ခန္ဓရကတ်နဲ့တထွန္ဒကတ်ကြားရောက်ပါတယ်ရှင်ဒုံပိန့်ခန္ဓရကတ်ဆိုတာဘာကိုပြောတာပါလဲရှင်အစာရေစာငတ်မောကောင်းပါပြီတထွန္ဒကတ်ဆိုတာဘာကိုပြောတာပါလဲရှင်ဟုတ်ကဲ့လက်နဲ့ပြီးအဲ့တော့အစာရေစာငတ်မောကောင်းပါတဲ့ပြီးနဲ့လက်နဲ့ပြီးအဲ့ဒါဒုံပိတ်ခန္ဓရကတ်နဲ့တထွန္ဒကတ်နှစ်မျိုးကြားရောက်တဲ့အခါကျတော့အဲ့ဒီတီဟိုတီရီလင်္ကာနိုင်ငံမှာရှိတဲ့တာယာကုန်းရွာမှာနေတဲ့ရွာသူရွာသားတွေဟာမိမိတို့ရဲ့ရွာမှာမနေဝတ်တော့ဘဲနဲ့အခြားသောမြို့ရွာတွေကိုပြောင်းရွှေ့ပြီးတော့နေပါတယ်။ဆရာတော်ဦးတိတ်တာကိုလည်းဆရာတော်ဖျားတပည့်တော်တို့နဲ့အတူပြောင်းပြီးတော့မှအဲ့ဒါပြောင်းရွှေ့ပြီးတော့မှလိုက်ပါပါလို့အဲ့လိုပင့်ရှောက်ပေးမယ်ဆရာတော်ကနေဘယ်လိုပြန်မိတ်လဲဆိုရင်ငါတို့ရဲ့ဒီရွာကြီးမှာရသော်ဖျားရှင်ရဲ့တတ်တော်မွေတော်တွေကိုထာပနာထားတဲ့ဇေဒီတော်တွေလည်းရှိတယ်။နောက်ပြီးတော့ဖျားရှင်ရဲ့ကိုစားကိုပွားဆိုင်ပြုထားတဲ့ဗောဓိပင်တွေလည်းရှိတယ်။ငါတို့တွေအားလုံးပြောင်းရွှေ့သွားမယ်ဆိုရင်ဇေဒီတော်တွေဗောဓိပင်တွေကိုစောင့်ရှောက်မဲ့သူမရှိဘဲနဲ့သာသနာဖြတ်တင်ကနေပြီးတော့မှဖြည့်ဆည်းပြည့်လိမ့်မယ်။အဲတော့ငါဒီဗောဓိပင်ကိုစောင့်ရှောက်တဲ့ဗောဓိရင်ကနာဝင်ဇေဒီတော်ကိုစောင့်ရှောက်တဲ့ဇေဒီရင်ကနာဝင်အဲ့ဒါတွေကိုဖြည့်ဆည်းရင်းနဲ့ပဲဒီမှာပဲနေခဲ့တော့မယ်သင်တို့ပဲသွားကြပါလို့ပြောတဲ့ရသရသားတွေကလည်းထက်ခါခေါ်ဆရာတော်ကလည်းလုံးဝငင်းပယ်ပြီးတော့တပါးတည်းပဲကြံနေခဲ့ပြီးတော့မှဆဆမပြောတဲ့ဇေဒီရင်ကနာဝိဗောဓိရင်ကနာဝိတေကိုဖြည့်ဆင်းရင်းနဲ့ပဲနေတော်မူပါတယ်ဓမ္မမိတ်ဆွေများရှင်ဆရာတော်တန်ခါတော်တွေဟာလူပုံကိုယ်တွေလှူဒန်းတဲ့စုံခဲပွဲပစ္စည်းလေးပါအစရှိတီတို့ကိုပဲသုံးဆောင်ရတာဖြစ်တဲ့အတွက်ကြောင့်ဆရာတော်တပါးတည်းကြံခဲ့တဲ့ဘသူမှမရှိတဲ့ရွာကြီးထဲမှာဆုံးလောက်မဲ့သူလည်းတူတယောက်မှမရှိပါဘူးနောက်ဆုံးကြတော့ဆရာတော်ဟာအဲ့ဒီမှာပေါ့နော်မြို့ထဲရွာထဲမှာဆုံးလှူမဲ့သူမရှိတာဖြစ်တဲ့အတွက်တောအရက်ဖက်ကိုပြောင်းပြီးတော့မှဆုံးအလှခံတော်မူပါတယ်တောထဲမှာတကိုးကြီးတဲ့ရုပ်စုံနဲ့ကြီးတစ်ပါးရှိပြီးတော့မှဆရာတော်ဆုံးခံကြွားတာဆုံးမရတာအဲ့ဒါတွေကိုမြင်တွေ့နေရတဲ့ရုပ်စုံနဲ့ကြီးဟာငါတို့တကိုးကြီးတဲ့ရုပ်စုံနဲ့တစ်ပါးရှိပါရဲ့သားနဲ့ဆရာတော်အခုလိုမျိုးဆုံးကုန်းအခက်ခဲဖြစ်နေတာမသင့်တော်ပါဘူးလူတန်းအောင်ပါပဲလို့အဲ့ဒီလိုမျိုးရုပ်ကစုံနဲ့ကြီးဟာစဉ်းစားပါတယ်ဒါပေမဲ့လည်းဘလို့ထပ်ပြီးစဉ်းစားလဲဆိုတော့လူတန်းလောက်တဲ့ကောင်းမှုကုသိုလ်ကံသူ့မှာပါရဲ့လားပါမှပဲလူတန်းရမှာပေါ့ဆိုပြီးတော့ဆရာတော်ရဲ့အတိတ်ကံကိုရုပ်ကစုံနဲ့ကြီးဟာပြန်ကြည့်တယ်တဲ့ပြန်လဲကြည့်ရောဩဆရာတော်ဟာလူတန်းထိုက်ပါတယ်ဆိုပြီးတော့မှကိုထင်ရှားပြပြီးလည်းပြီးရောပါမှကြောင်းကြဆိုင်နေစရာမလိုဘဲနဲ့တပည့်တော်ကပဲအမြဲတမ်းဟဲ့လားဆုံးကုန်ပစ္စည်းလေးပါးကိုလူတန်းမှာဖြစ်တဲ့အတွက်အရှင်ဘုရားချမ်းချမ်းသာသာတရင်သုံးပါအရှင်ဘုရားပြုနေကြဇေဒီယင်ကနာဝိဗောဓိယင်ကနာဝိတွေကိုလည်းပြုပါတရားကိုလည်းအာထုတ်ပါလို့ရှောက်တာဖြစ်တဲ့အတွက်ဆရာတော်ဟာယုကဇုံးနဲ့ကြီးရဲ့ပစ္စည်းလေးပါပန့်ပိုးမှုနဲ့အတူစနစ်စံမို့တိတိအေးအေးချမ်းချမ်းအပူပင်ကြောင်းကြမရှိဘဲနဲ့
မိမိပြုလို့တဲ့ကိစ္စဘဝဘဝကိုပြုလို့ဆောင်ရွက်ရတဲ့မမေးဆွေများရှင်အဲ့ဒါလုံးနဲ့ဆယ်နှစ်ကြာသွားတဲ့ဆရာတော်ဟာတစ်နှစ်ကြာတော့စဉ်းစားမိပါတယ်လူတွေတလောက်တောင်မှငတ်ပြတ်ဆင်းရဲဟိုပြေးဒီပြေးဖြစ်နေတဲ့အချိန်မှာငါမှတော့ရုပ်ကစုံးနဲ့ကြီးရဲ့ဆောင်းရှောက်မှုနဲ့ဘာမှကြောင်းကြဆိုင်စရာမလိုပဲအေးအေးချမ်းချမ်းတရားလုံးတင်ကုန်အားထုတ်လုပ်ကံရတယ်ဆိုတော့ငါ့ကိုရုပ်ကစုံးနဲ့ကြီးဆယ်နှစ်တောင်မှကြီးစုဆောင်းရှောက်တာဒီငါဒီအတိတ်ကတော်ယုံတန်ယုံကုသိုလ်လုပ်ခဲ့တာတော့မဖြစ်နိုင်ဘူးဖရာယဟန္တာအရိယာပုဂ္ဂိုလ်ကြီးတွေထံမှအတီးတီးသောလှူဝဲဝတ္ထုအမျိုးမျိုးတွေနဲ့ကုသိုလ်ကောင်းမှုအစုစုကိုအားထုတ်ခဲ့လို့ပဲဖြစ်ရမယ်ရုပ်ကစုံးနဲ့ကြီးကတကိုးကြီးတယ်ဆိုတော့သူလာတဲ့အခါမှာပဲငါရဲ့အတိတ်ကံကိုမေးကြည့်အောင်မယ်ဆိုပြီးတော့မှအဲ့ဒီမှာပေါ့နော်ဆရာတော်ဖရာစဉ်းစားမိပါတယ်ရုပ်ကစုံးနဲ့ကြီးဆုံးခဲ့ဖွဲ့အရှိတင်လာပြီးတော့ဆက်ကတ်တဲ့ချိန်မှာဆရာတော်ဟာမိမိစဉ်းစားမိတဲ့အတိုင်းမှာပဲရုပ်ကစုံးနဲ့ကြီးကိုမေးပါတော့တယ်မေးလဲမေးရောရုပ်ကစုံးနဲ့ကြီးဟာအာရပါရရည်တော့တာပဲတဲ့အရှင်ဖရာရဲ့ရှင်ဖရာပြောသလိုဖရာယဟန္တာအစရှိတဲ့အရိယာပုဂ္ဂိုလ်အထူးထူးကတော့လှူဒန်းခဲ့မယ်ဆိုရင်အဲ့ဒီကုသိုလ်ရဲ့ကျိုးဟာဘယ်၍ဘယ်မြဘယ်အတိုင်းတာဘလို့လို့ပြောလို့ရနိုင်ပါမလဲတကယ်တမ်းကြတော့လေတပြည့်တော်အရှင်ဖျားကိုဆယ်နှစ်ဆယ်မုတ်တိတိအခုလိုမျိုးပြုစုလုံကျွေးနေတယ်ဆိုတာအရှင်ဖျားပြီးခဲ့တဲ့ဘဝကလုပ်ခဲ့တဲ့ကုသိုလ်တင်းတင်းလေးကြောင့်ဖျားနည်းနည်းလေးကြောင့်ဖျားအဲ့ဒီကုသိုလ်ကြောင့်ပဲတပြည့်တော်ကပြုစုဆောင်ရှောက်နေခြင်းဖြစ်ပါတယ်လို့ပြန်ပြီးတော့မှရှောက်တော့ဒါဖြစ်ရင်ဟလာတင်းရုပ်ကစုံးနတ်ကကျွန်ုပ်ပြုခဲ့တဲ့ကုသိုလ်ကိုပြန်ပြီးပြောပါလို့မိရှိတာမလို့ရုပ်ကစုံးနတ်ကအတိတ်ကကံကိုပြန်ပြီးတော့ပြောပြပါတယ်ဒီလိုပါရှင်ပြီးခဲ့တဲ့အတိမ်ပေါ်ကတော့ဆရာတော်ဒီမိမှုနဲ့ဖြစ်ခဲ့ပြီးတော့မှရှင်ပြန်ရဲ့စေခိုင်းချက်ရာတငါရွာမှာသွားပြီးတော့မှအခွန်ထုတ်တင်ကောက်ရပါတယ်အဲ့တော့တငါရွာမှာအခွန်ထုတ်တင်ကောက်ပြီးသွားပြီးမနေ့ဖန်ဆိုပြန်တော့မယ်တငါရွာမှာရှိတဲ့ရွာသူကြီးကနေပြီးတော့မှမနေ့ဖန်ပြန်တော့မယ်မိမှုတန်းကိုတည်တည်ချာချာဒီညမှာပြုစုလုပ်ကျွေးတယ်ဒီမမေးဆွေများသူတိတ်တိုက်တဲ့ရက်တွေကိုလည်းအများကြီးတိုက်တယ်ဟောသူကြိုက်တဲ့စားပွဲတောင်ဖွင့်အများကြီးလဲကျွေးတာပေါ့အဲ့တော့မင်းမုန်န်းဟာသူသိမ့်ကြိုက်တဲ့ရက်တွေကိုအများကြီးတောက်ပြီးမူးမူးယူးယူးနဲ့ညဘက်အိပ်ပြောသွားမနဲ့မိုးလင်းလို့သွားရမယ့်အချိန်ကနေတော်မှအတော်မြင့်နေပြီအဲ့တော့ထလာတဲ့အချိန်မှာဘိုက်ကလည်းတအားပဲစားတယ်လို့ဖြစ်လာတာမဟုတ်လို့လေဘာများစားစရာရှိပါလဲလို့မေးတဲ့အခါမှာအစင်သင့်ပြင်ထားပါတယ်ဆိုပြီးတော့ထမင်းဝိုင်းကိုပြပါတယ်ကုပစ်ကလေးပေါ်မှာသပွဲဝိုင်းလေးနဲ့တင်းတင်းချာချာခင်းချင်းပြီးတော့ပြင်ဆင်ထားတဲ့ထမင်းဝိုင်းမှာထုံးပတ်ထမင်းနဲ့ကြက်သားဟင်းကိုကြာကြာနာနာချက်ပြီးတော့မှပြင်ဆင်ထားတာပါ။မှုန်ကြိုင်းနေတာပဲ။အဲ့တော့မင်းမှုတန်းကနေပြီးတော့မှဟာဘိုက်ကလည်းတအားစာနေတာဆိုတော့အတော်ပဲဆိုပြီးတော့အဲ့ဒီကုပစ်မှာထိုင်ပြီးတော့မှသူစားဖို့ရန်ထမင်းကိုပေါ့နော်။အဲ့ဒီမှာထမင်းထဲမှာကြက်သားအနှစ်တေးဟောကြက်သားတုံးနေရောအများကြီးထက်တေးသေးချာချာကြာကြာနာနာနဲ့နေပြီးတော့မှထမင်းလုံးကိုအကြီးကြီးပြုတ်ပြီးတော့မှသူ့ရဲ့ကရင်းထဲကိုထည့်မလို့ပြင်တော့မှပဲ။ဘဲကနေဘလို့ရောက်လာမှမသိတဲ့ခွေးပိန်မှမဲမဲတူတူလေးဟာအဲ့ဒီနာမှာလာပြီးအမီလေးနဲ့ပြီးတော့မှတအီအီနဲ့တောင်းပါတော့တယ်တဲ့အဲ့လိုတောင်းတဲ့ခါကျတော့အယမ်းမဲစိတ်ဆိုးသားတယ်သူစားမလို့ပြင်ထားတဲ့ထမင်းကိုဒီခွေးပိန်မကလာပြီးတောင်းရကောင်းလားဆိုပြီးတော့မှခွေးပိန်မကိုပြစ်ပေါက်ဖို့ခြောက်လန့်မို့အနားမှာရှိတဲ့ဂဲတို့ဒုတ်တို့လိုက်ရှာတာဘာမှလည်းပြစ်စရာခြောက်လန့်စရာမရှိတာမို့နောက်ဆုံးလက်ထဲမှာကင်ထားတဲ့ထမင်းလုံးနဲ့ပဲအဲ့ဒီခွေးပိန်မကိုတအားပဲပြစ်ပေါက်ထက်လိုက်တယ်သားစံဒီခွေးပိန်မဘာဖြစ်လို့ဒီနားမှာလာပြီးတော့တောင်းနေရတာလဲဆိုပြီးတော့မှ ဩလွှတ်လိုက်ပါတယ်ခွေးပိန်မဟာကြောက်လန့်ပြီးတော့မှအဝေးကိုပြေးထွက်သွားပြီးတော့မှသူပြစ်ပေါက်လိုက်တဲ့ထမင်းလုံးကြောင့်ပြန့်ကျဲကျသွားတဲ့ထမင်းလုံးဟင်းပေါက်တွေကိုလိုက်ပြီးတော့ကြောက်ကြောက်ယွန်းယွန်းနဲ့အဲ့ဒီမှာကောက်စားနေပါတယ်မမေးဆွေများအဲ့လိုစားရင်းနဲ့စားစရာကုန်သွားပြီဖြစ်တဲ့အတွက်ခွေးပိန်မကလည်းမနေဝန်းတော့တာမဟုတ်လို့အဲ့ဒီနားကနေထွက်ပြေးသွားပါတော့တယ်အင်းနှောက်ရှက်မဲ့ခွေးပိန်မမရှိတော့ဘူးပဲဆိုပြီးတော့မှနောက်ထပ်ထမင်းလုံးထဲမှာအစီအနှစ်တွေများကြီးပဲထက်အသားတွေလည်းများကြီးပဲထက်ပြီးတော့မှထမင်းလုံးကြီးကြီးပြုတ်ပြီးတော့မှသူ့ကရင်ထဲကိုထည့်ပြီးတော့စားလိုက်ပါတယ်ရှင်အမလီစားလို့ကောင်းလိုက်တာမှပြောမနေနဲ့ခန္ဓာကိုယ်မှာရှိတဲ့အကျောတွေအားလုံးစိတ်သွားတယ်လို့ထင်ရအောင်အရသာရှင်လွန်လှတာမဟုတ်လို့ဝါရင်ဝါရင်ဝါရင်ဘလိုမျိုးစဉ်းစားမိလဲဆိုတော့ဒီလောက်ကောင်းတဲ့ထမင်းလုံးကိုစောစောကလာတောင်းတဲ့ခွေးပိန်မကိုကျွေးလိုက်ရတာပဲဆိုပြီးတော့အပ္ပစေတနာပြန်ယူလိုက်တယ်ဆရာမမေးမယ်သူဒီတကယ်ပဲစေတနာမှန်နဲ့ကျွေးလိုက်တာဟုတ်ရဲ့လားဟုတ်ပါဘူးဘလို့မျိုးလုံလိုက်တာပါလဲအနာမလာစေခြင်းလို့ပြစ်ပေါက်ခြောက်လန့်လိုက်တဲ့ထမင်းလုံးဖြစ်ပါတယ်အဲ့ဒါကိုခွေးပိန်မကတစီချင်းစီလိုက်ပြီးကောက်စားနေတာကိုကြည့်ပြီးတော့ဒီလောက်ကောင်းတဲ့ထမင်းလုံးကို
ခွေးပိန်မကိုကျွေးလိုက်ရတာပဲဆိုပြီးတော့မှအပရစေတနာယူလိုက်တာပါနဲ့ဒီမင်းဆွေများရှင်ဆရာမတို့ခုထုံပြူတိုင်းပြူတိုင်းစေတနာသုံးနဲ့ရှိပါတယ်နော်ဒီမင်းဆွေများဖြစ်ကြည့်ပါဒီသင်တန်းကိုမလာခင်ဒီနေ့သင်တန်းတက်ရမယ်သွားရမယ်လို့စိတ်စေတနာတွေတပွားပွားထက်တန်နေရင်ဘာစေတနာပါလဲပုံသားစေတနာသင်တန်းတက်နေစဉ်တွဲမှာထက်ထက်တန်တန်လှလှလာလာစိတ်ပါလက်ပါဖြစ်နေတယ်ဆိုရင်မုံသားစေတနာသင်တန်းတက်ပြီးသွားတဲ့အခါမှာသင်တန်းကတော့ပြီးသွားပြီဒီတပတ်တော့ဆိုပြီးတော့ဆောင်းအုပ်ကိုပိတ်ထားလိုက်တာတစ်ခါမှပြန်မကြည့်ဘူးအဲ့ဒီလိုမျိုးမလုပ်ဖဲနဲ့ဟုတ်ပြီနော်ဆောင်းအုပ်ကိုပြန်ကြည့်တာတွေပြန်ဖတ်တာတွေနော်ဟဲ့လားဆောင်းအုပ်ပြန်ပြီးတော့မှနှွေးတာတွေအဲ့ဒီလိုမျိုးလုပ်မယ်ဆိုရင်ဘာစေတနာရမှာလဲအပရာစေတနာဟုတ်ပြီနော်အဲ့တော့စေတနာသုံးနဲ့ပြည့်စုံမှအဲ့ဒီကုသိုလ်အကျိုးပေးတဲ့ဘဝမှာလဲအရွယ်သုံးပါးလုံးမှဘာဖြစ်လဲချမ်းသာတယ်တဲ့เนาะဒါကြောင့်မလို့ကိုကကုသိုလ်လုပ်တိုင်းစေတနာသုံးနဲ့ပြည့်စုံအောင်ဟဲ့လားကြိုးစားဖို့လိုပါတယ်ရှင်ဟုတ်ကဲ့အဲ့ဒီတော့လေအဲ့ဒီမင်းမှုတန်းကအဲ့ဒီလိုမျိုးနဲ့ပေါ့เนาะခွေးပိန်မောက်ကိုကျွေးလိုက်ရတာပဲဆိုတော့အပရစေတနာကိုယူသူလဲဖိုက်ပြည့်အောင်စားစားလဲစားပြီးရောသူကောက်ထားတဲ့အခွန်အထုပ်ကိုယူပြီးတော့မှမင်းနေပြည်တော်ကိုပြန်မာတော့တယ်ရှင်မင်းနေပြည်တော်ကိုပြန်တဲ့လမ်းမှာတောင်းအုပ်ကြီးကိုဖြတ်ရပြီးတော့တောင်းအုပ်အလယ်လောက်လဲရောက်ကောအစင်သင့်စောင့်နေတဲ့ဓမြခိုးသားတွေဟာဝိသားတွေပါလာမန်းသိတဲ့သူ့ကိုတခါတည်းပဲဝိုင်းဖန်ပြီးလဲပြီးရောသူ့လက်ထဲကအခွန်ထုပ်ကိုလှုပ်ယူသူ့ကိုလဲဓာတ်နဲ့ဘိုက်ကိုထိုးခွဲပြီးတော့မှတက်လိုက်ပါတော့တယ်ဓမ္မမင်းဆွေများအဲ့ဒီမှာသွေးအိုင်ထဲမှာတေးအံ့မှုမှုလဲနေတဲ့သူဟာတေးခံနီးလဲကြောက်ကောဘာဝတ်သွားမြင်လဲဆိုတော့ခွေးမိန်မလေးထမင်းလုံးလေးတွေလှိုက်ပြီးတော့ကောက်စားနေတာအဲ့ဒါလေးကိုသွားမြင်ရင်အဲ့ဒီစိတ်ကလေးနဲ့ပဲစွတ်တိစိတ်ကြပြီးတော့တင်တော်သွားပါတော့တယ်တဲ့ဓမ္မမင်းဆွေများဒါဆိုရင်သူတင်လုံကနီးမှကုသိုလ်စိတ်ဖြစ်သွားတာလားအကုသိုလ်စိတ်ဖြစ်သွားတာလားကုသိုလ်စိတ်ဖြစ်သွားတာเนาะကုသိုလ်တည်ဖို့တော့အကြောင်းတရားသည်ဘသူဘဝမရွေးပါဘူးအဲ့ဒီမှာကောင်းတဲ့သူခရိပုံကိုပဲပို့တာမဟုတ်လို့အခုတာယာကုန်းရွာမှာလာပြီးတော့မှလူဖြစ်တာပါဆရာကောင်းသမားကောင်းတွေကိုအမိပြုရရင်းနဲ့ငငယ်တဲကနေပြီးတော့မှကိုရင်ဝင်းနောက်ပြီးတော့ယဟန်ပြေအခုတာယာကုန်းရွာမှာရှိတဲ့အဲ့လားဒီចောင်းတိုက်ပေါ့နော်အဲ့လားចောင်းတိုက်ခုံကြီးចောင်းတိုက်မှာအဲ့ဒီမှာယဟန်တန်ကံပြေအဲ့ဒီလုံနဲ့ပဲဓမ္မမင်းဆွေများဒီလုံအနေထားမျိုးကိုရောက်လာတာဖြစ်ပါတယ်အခုလုံအငက်ဘေးကြီးလက်နဲ့ဘေးကြီးလဲဆက်ရောက်ကောရုပ်ကစိုးနဲ့ဆယ်နှစ်ဆယ်မုံပြုစုလုံကျွေးတယ်ဆိုတာအဲ့ဒီခွေးပိန်မကိုပြစ်ပေါက်ချောင်းလန့်လိုက်တဲ့သမင်းတစ်လုံးရဲ့အကျိုးကျေးဇူးကြောင့်နေကြည့်ပါဦးဘလောက်တောင်မှအံ့ဩဖို့ကောင်းလဲဒါနရဲ့အကျိုးကျေးဇူးပါဒီလောက်တောင်မှအားကိုးွယ်ဖြစ်ပါတယ်နော်ဓမ္မမင်းဆွေများအဲ့ဒီလိုမျိုးပြောလဲပြောပြရောရုပ်ကစိုးနဲ့ကြီးရဲ့ပြောပြတဲ့စကားကိုအဲကြားသိရတယ်ဆရာတော်ဖျားသည်အယံမဲအံ့ဩသားတယ်အော်လက်ဆက်တတ်တော့ဒါကြောင့်ရုပ်ကစိုးနဲ့ကြီးကပြုစုလုပ်ကြွေးတော့ကိုဟုတ်ပါတယ်သင်ပြောသလိုဖျားယဟန်နာအရိယာသူတော်ကောင်းအဆရှိတဲ့ပုံတော့ပုံကိုယ်ဒီထံမှသာလူခဲ့တန်းခဲ့ပူဇော်ခဲ့မယ်ဆိုရင်အဲ့ဒီကုသိုလ်ရဲ့အကျိုးဟာဘယ်၍ဘယ်မြဘယ်အတိုင်းတာဆိုတာပြောလို့ရမှာမဟုတ်ဘူးဆိုတာလေငါသိပါတယ်။ကောင်းပါပြီဟဲ့လား။သင်ဒါနသည်ဒီလောက်အားကိုးရတာမဟုတ်လို့ငါလည်းဝမ်းသာပီတိဖြစ်လာတယ်ဆိုပြီးတော့မှဆရာတော်ဒီမိမိရဲ့အဲ့ဒီမှာပေါ့နော်မူလပွားများနေကြဝိပဿနာတရားတွေကိုခန္ဓာကိုယ်ညံချပြီးအဲ့ဒီနာမတွေမဲ့တထိုင်နဲ့ဆက်လက်ရှုမှတ်ပွားများလိုက်တာအဲ့ဒီနာမတွေမဲ့အရဟတမက်အရဟတဖုံကိုရပြီးယဟန်တော်မထေကြီးဖြစ်သွားပါတော့တယ်။ဓမ္မမင်းရှင်များဆရာတော်ယဟန်တော်ဖြစ်သွားတာဘာကိုအခြေခံပြီးဖြစ်သွားတာပါလဲ။ဒါနကိုအခြေခံပြီးဖြစ်သွားတာပါ။ဒါကြောင့်မို့လို့ဒါနကိုပေါ့ပေါ့တင်းတင်းတော့လုံးဝမအောင်မိပါနဲ့နော်ဓမ္မမင်းရှင်များ။တချို့ကပြောကြတယ်လေဒါနကတန်မြာရှည်စေတဲ့တရား။တကယ်ပဲမတ်ဖို့နိဗ္ဗာန်ကိုလိုချင်ရင်ဘာဖြစ်လဲ။ဝိပဿနာကိုပဲအားထုတ်ပါလို့ပြောကြပေမဲ့အမှန်တော့လေဓမ္မမင်းဆွေများဒါနကလည်းဘာဝနာကိုဗာဖြစ်လေကျေးဇူးပြုပြီးတော့မှအခုဆရာတော်ကတော့တကယ့်ကိုတက်တည်ပဲဖြစ်ပါလေနော်။ဒါကြောင့်ဆရာမတို့ရဲ့သင်တန်းမှာလေဓမ္မမင်းဆွေသင်တန်းသားသင်တန်းသူများကအာဟာရဒါနစသည်ဖြင့်လူတန်းကျွေးမွေးနေတာတွေကလည်းအင်မတန်မှအကျိုးရှိလာတဲ့အကြောင်းဆရာမကဝမ်းမြောက်ပဲပြောပြပေးခြင်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ခွေးပိန်မကိုပြစ်ပေါက်ချောင်းလန့်လိုက်တဲ့ထမင်းတစ်လုံးကတော့ရုပ်ကစိုးနဲ့ကြီးက10နှစ်ဆယ်မှပြုစုလုပ်ကျွေးရသေးတာပဲ။ဆရာမတို့တွေကဒါနပြုတယ်ဆိုရင်အလုခံပုံကိုယ်တွေကဆောဆောကဆရာမပြောပြတဲ့ခွေးပိန်မတီးဟူသောတရစ္ဆန်ထက်လည်းအစာပေါင်းမြောက်များစွာဘာဖြစ်လဲမြတ်ပါတယ်မြင့်ပါတယ်ဒါအပြင်ဒီမှာကျွေးမွေးလူတန်းတဲ့ပုံကိုယ်တွေဟာတရားဓမ္မတော်တွေကိုနာယူသင်ကြားလေ့လာနေတဲ့ပုံကိုယ်တွေမဟုတ်လို့သူတို့မှာသီလတွေလည်းတည်နေပါတယ်
နာယူတင်ကြားလေးလာတဲ့စူးစိုက်မှုတမာကြီးတွေလည်းဖြစ်ပေါ်နေပါတယ်။နာယူတင်ကြားလေးလာရင်းနဲ့အသိဉာဏ်တွေလည်းဖြစ်ပေါ်နေတဲ့သီလတမာတိပညာနဲ့ပြည့်စုံနေတဲ့ပုံကိုယ်တွေကိုကျွေးရပေးရလှူရတန်းရတာဟာဘလောက်တောင်မှအကျိုးကျေးဇူးတွေများပြားလိမ့်မလဲ။ဒါကြောင့်မို့လို့မမေဆွေတင်နန်းသားတင်နန်းသူများအနေနဲ့မိမိတို့ရဲ့ပြုတဲ့ကုသိုလ်ကိုတည်တည်ချာချာညံတဲ့တိမြင်ဝမ်းမြောက်ရှင်လန်းနှစ်သက်ကျေနပ်စေဖို့ရာဆရာမကနေပြီးတော့မှဒီဓမ္မပဒဝိထုလေးနဲ့ပထမဦးစွာအားပေးစကားပြောကြားပေးခြင်းဖြစ်ပါတယ်။ရပါပြီနော်ဓမ္မမေဆွေများ။ဟုတ်ကဲ့ပါရှင်။ဒါဆိုရင်ဆရာမတို့တင်ရမယ့်သင်ခန်းစာပိုင်းကိုကြည့်ပါမယ်နော်။အဘိဓမ္မာကိုတင်ယူရခြင်းရဲ့သဘောအတိတ်ပဲရည်ရွယ်ချက်အကျိုးတရားကိုလည်းဆရာမတင်လက်ဆဖြစ်နေပါတယ်။ဓမ္မမေဆွေများအဲ့ဒီသင်ခန်းစာနဲ့ပတ်သက်ပြီးတော့လည်းဆရာမတို့ကြည့်လိုက်ဦးမယ်။ဆာမျက်နှာဘယ်လောက်ထိရောက်သွားပြီလဲဆိုရင်ဆာမျက်နှာမြမအခေယဆာလုံးကိုကြည့်ပါရှင်။သစင်တူဓာတွေဓာတွေကိုကြည့်ပြီနော်အဲ့ဒီနားလေးမှာဆရာမတင်ဖို့ရန်အမိဓမ္မာနဲ့သင်္ကယနာဆက်ဆက်ဆိုတာတင်ပြီးသွားပြီလားရှင်မတင်ရသေးဘူးဟုတ်ပါတယ်နောက်တစ်ခါဒါဆိုရင်သူ့ရဲ့အပေါ်ကအမိဓမ္မာတင်ရတော့စတင်ပြန့်နှံ့ရန်ကာလတင်ပြီးသွားပြီလားရှင်တင်ပြီးသွားပြီဒီမိတ်ဆွေများတေးချာမှတ်ထားပါတယ်ဂျေစုတင်နေနော်အဲ့ဒီလိုမျိုးလေးမှတ်ထားနော်တရက်တရက်ပြီးသွားပြီဆိုရင်ဘယ်ထိဆိုတာလေးမှတ်ထားတာကောင်းပါတယ်โอเคဒါဆိုရင်ဆရာမလည်းဒီသင်ခန်းစာလေးကိုလည်းလက်ဆက်တက်ပြီးသင်ရမှာဖြစ်တဲ့အတွက်အဲ့ဒါလေးကိုသင်ပေးသွားမယ်เนาะအဲ့တော့မသင်ခင်မှာဆရာမဒီမမစ်ရှိတဲ့နန္ဒသင်တန်းတို့များရခင်သင်မိသားနဲ့ယခုသင်မဲ့ဥစ္စာနဲ့အဆက်ဆက်ကလေးရအောင်လို့ဆရာမအနေပြီးတော့မှနည်းနည်းပြင်ပြီးကြည့်စေချင်ပါတယ်ဆံမျက်နာတန်တလင်းချိတ်ကိုစပြီးတော့ကြည့်ပါရှင်ဆံမျက်နာတန်တလင်းချိတ်တတိယချိန်မှာတင်တန်းစချိန်နဲ့တင်တန်းဆင်းချိန်မှာပြုရမယ့်ကိစ္စတွေကိုရေးသားထားပါတယ်တွေ့ပါလားရှင်တွေ့တယ်เนาะအဲ့ဒါလေးတွေပြောပြီးပြီမှော်လားရှင်ရောက်ပြီးသွားပြီเนาะနောက်ဆံမျက်နှာထဝံပေမှာကျန်ပြုတ်ဆရာတော်ရှင်နုရုဒ္ဓမထေရ်မြတ်ရဲ့ယရဏတေယပနာမနှင့်ပဋိညင်းဆိုတာလေးလည်းသင်ပြီးသွားပြီမလားရှင်ဟုတ်ကဲ့ပါဆံမျက်နှာဓာယင်ကောင်ပိဋကတ်သုံးပုံအချင်းပြီးပါပြီလားဟုတ်ကဲ့ဓာယင်မောဣဓမ္မာဘန္တာကိုပညာရက်တစ်ခုအဖြစ်စီးပူးလေးလာရာတွင်သဘောတိတ်ပဲရည်ရွယ်ချက်အကျိုးတရားတို့ကိုသိရှိရန်လိုအပ်ပါသည်ဆိုတာလေးနဲ့ပတ်သက်ပြီးဆရာမစပြီးသင်လာခဲ့တယ်။ဣဓမ္မာတရားတော်ဤသဘောတိတ်ပဲအဘိဓမ္မထတရား၅ပါးပရမတ်ထတရား၄ပါးနောက်ဆံမျက်နှာနာကြီးပရမတ်ထတရားနဲ့ပြည့်ညက်တရားတွေရဲ့အဓိပ္ပာယ်အဲ့ဒါတွေရောပြီးပြီမို့လားရှင်သမဏနာကြီးအဘိဓမ္မာတိယရဏကရရွှေအိမ်မှာစတင်ခြင်းတွေ့ပါလားဟုတ်ပြီနော်ဆရာမတို့မြတ်စွာဘုရားရှင်အဘိဓမ္မာတရားတော်တွေကိုစတင်ဆင်ခြင်သုံးသပ်တာဘယ်နေရာမှာပါမလဲရှင်ယရဏကရရွှေအိမ်မှာဘုရားဖြစ်တော်မူပြီးတတ္တဟဆန်တော်မူစဉ်သရုတ်ထတတ္တဟယရဏကရရွှေအိမ်မှာစတင်ပြီးတော့ဆင်ခြင်သုံးသပ်တာကိုသင်ခဲ့ပါတယ်မမှီပါလားမမှီတယ်နော်ဟုတ်ကဲ့ရှင်ကျင်သုံးသက်တဲ့အဘိဓမ္မာသည်ဘယ်နှချမ်းရှိပါလဲရှင်ခုနှစ်ချမ်းဘိဓမ္မာခုနှစ်ချမ်းထဲမှာနောက်ဆုံးချမ်းကပဋ္ဌာန်းချမ်းဘယ်ချမ်းကိုဆင်ကျင်တော့ရောင်ကြည်တော်တွင်ကိုမျိုးပါလဲရှင်မှန်ပါတယ်အဲ့တော့ကိုမျိုးတဲ့ရောင်ကြည်တော်တွေဟာစုစုပေါင်းဘယ်နှစ်ပါးပါလဲ6ပါးဟုတ်ကဲ့ရောင်ကြည်တော်တွေကြောင့်သိမြင်တဲ့နတ်မြတ်တွေဟာဖျားပွင့်မှန်းသိပြီးရောက်ရှိရင်ဖူးမြော်ပူဇော်ကြတော့ညံ့လို့ကြတာမဟုတ်လို့ဘုရားရှင်သည်အမိဓမ္မာတွေပဋ္ဌာန်းတွေကိုဆင်ကျင်ရင်းနဲ့ဉာဏ်တော်တွေလည်းအလွန်ပွင့်ကံတော်တွေလည်းအလွန်မဲမြင့်ခဲ့ရပုံလေးကိုလည်းဆံမတင်ပင်းခဲ့ပါတယ်။ပြီးတော့ဆံမတို့နောက်ကောင်းစဉ်တစ်ခုကိုဖတ်ကြည့်ပါ။အမိဓမ္မာကိုတာဝရိတာမက်ကြီးတိုင်းဆောက်ဟောခြင်း။ဟုတ်ကဲ့ပါ။ဘဏဝမြောက်မှာဆောက်ဟောတာပါလေရှင်။ဘဏဝမြောက်ဟုတ်တယ်နော်။ဘသူကိုအမှုပြုပါလေ။မေတော်ဖြစ်ခဲ့မေတော်ဖြစ်ခဲ့ဘူးတဲ့တန်တုတ်တိတာလက်တော်ကိုအမှုပြုပြီးတော့မှစัจ java လာတိုက်တတောင်းကတောင်းတောင်းဖြားဖြားလာရောက်စီကတ်ကြောက်ကုန်တဲ့နတ်မြမာတွေကိုဘလောက်ကြကြဟောပါလဲရှင်။ဘာဒီတော့ဘလုံးပုံစံမျိုးဟောပါလဲရှင်။ဒီရောညမှာအတန်နဲ့ဆက်အဲ့ဒါလောက်ဟောမှကုန်နိုင်တဲ့တရားတော်တွေ
ဖြစ်ပါတယ်เนาะဟုတ်ကဲ့ဒီဘက်ခေါင်းစဉ်တစ်ခုဖတ်ပါရှင်ယေဆွာဘုရားရှင်ဒီသံတော်ကြီးမြန်ဘုံကြီးဘာသာစေဟောတာကြီးဟုတ်ကဲ့အသံတော်လင်းမြန်ဘုံကိုနှိုင်းရှင်ပြထားလိုက်တာနောက်ဆုံးလဲကြရောဆရာမတို့တမန်လူတွေတခေါ်ပဲပြောပါသေးတယ်ဘုရားရှင်ဘယ်နှခုံးတော့မှမိတ်ပြီးသားပြီလေ128ခုံးဟုတ်တယ်เนาะဆရာမတို့တခေါ်ဘုရားရှင်128ခုံးဆရာမတို့တခေါ်ဘုရားရှင်128ခုံးနှုံးနဲ့ဟောတာတော့မှဝါတွင်3လနေရောရပါအသက်20ဟောမှကုန်နိုင်တဲ့တရားတော်တွေဖြစ်ပနေဆိုတာအင်မတန်မှကျယ်ဝန်းတဲ့တရားတော်ဖြစ်ကြောင်းသိခွင့်ရပါတယ်ဟုတ်ကဲ့ဒီလောက်လှင်းလှင်းမြန်မြန်ဟောပေမဲ့လေ나ကြားတဲ့ပရိသတ်တွေအားလုံးမရှင်းလင်းတာမသိခွဲတာမပြတ်သားတာလုံးဝမရှိပဲအလုံးတိုင်းလုံးတိုင်းကိုရှင်းရှင်းလင်းလင်းတက်တက်ကွက်ကွက်ပြတ်ပြတ်သားသားနားလေကြားရတာဘာကြောင့်မလဲယေစွာဘုရားရှင်ဤအတန်တော်ဂုံအင်္ဂါ၈ပါးဂုံအင်္ဂါ၈ပါးနဲ့ပြည့်စုံလို့ပဲဖြစ်ပါတယ်နော်ပြီးတော့နောက်ခေါင်းစဉ်တစ်ခုကိုဖတ်ကြည့်ပါဦးရှင်ဒါဝရေလာနေဒီမှာဟောတာပဲရှင်ဒီဒီပဲကျဲအဲ့တော့ဆရာမတို့မြတ်စွာဘုရားရှင်ဟာလူပြည်မှာစင်ကြင်သုံးသပ်ပြီးတော့တကယ်တမ်းဟောလဲဟောရောလက်ပြည်မှာသွားပြီးတော့ဟောတာကဒီလိုရည်ရွယ်ချက်တွေရှိပါတယ်ဆိုတာကိုလည်းဆရာမတို့လေ့လာသင်ယူပြီးဖြစ်ပါတယ်ပြီးတော့ဟောကြားတဲ့နေရာမှာမြတ်စွာဘုရားရှင်ဟာအစီအစဉ်တကြားနဲ့ဟောကြားပုံဟောကြားနည်းနဲ့ဟောကြားခဲ့ပါတယ်ဟောကြားပုံဟောကြားနည်းဘယ်နှစ်နည်းရှိလဲရှင်သုံးနည်းနတ်ကြီးမှာဟောတာသည်အကျေဆုံးဤနေသင့်စင်အနာယူခြင်းရှင်သာတိပုဒ္ဒရာမထေမြတ်ကိုဟောတာသည်အကျေဆုံးဤရှင်သာတိပုဒ္ဒရာကနောက်နေ့မကူးစီပဲအဲ့ဒီမှာနေမဲ့ချက်ချင်းတပည့်ယဟန်သားယာကိုပြန်လဲပြီးတော့ဟောတာသည်မခြင်းမခြင်းဤနိဗ္ဗာန်နည်းနဲ့ဟောပါလေတောင်းဤနိဗ္ဗာန်နည်းနဲ့ဟောတာကိုဆရာမတို့ပါဠိလိုလေးတွေလည်းမြင်းတားထားဖို့ပြောပါတယ်အကျေဆုံးဤကိုဘယ်လိုခေါ်ပါလဲဝိတယမယဟုတ်ကဲ့ရှင်အချင်းဆုံးနည်းကိုဘယ်လိုခေါ်ပါလဲသင်္ခေပမယမှတ်ပါတယ်ရှင်မချင်းမကျဲနည်းကိုဘယ်လိုခေါ်ပါလဲနာတိဝိတယနာတိသင်္ခေပမယအဲ့ဒါလေးတွေလည်းမြင်းတားထားနော်ဓမ္မမင်းဆွေများဟုတ်ကဲ့အဲ့ဒါလို့ねနီးသုံးနီးဟောပါတယ်အကျဲဆုံးနီးအချင်းဆုံးနီးမချင်းမကျဲနီးဟုတ်ကဲ့ရှင်အဲ့ဒီလိုနဲ့ဆရာမတို့မြတ်စွာဘုရားရှင်ဟာဟောကြားလိုက်တာဓမ္မမင်းဆွေများဝါရင်း3လနဲ့ပြည့်သွားရောကျွတ်တန်းဝင်သွားတဲ့နတ်ပြည်မှာဆွတ်ဆွပေါင်းဂရေပေါင်း8000တောင်မှရှိပါတယ်နော်သောတာပန်တဂရကအနာဂံဖြစ်တာကရေတွက်လို့တောင်မှမရပါဘူးနဲ့ရှင်ဟုတ်ကဲ့အဲ့တော့ဓမ္မမင်းဆွေများလူပြည်မှာဆိုလို့ရှိရင်ဟဟလာဒီအပိဓမ္မာတရားတော်ကိုစတင်ပြီးနားယူရတာကဘသူပါလဲဆိုရင်ရှင်သာတိပုဒ္ဒရာရှင်သာတိပုဒ္ဒရာပြီးရင်ဒုတိယနေရာမှာလပ်ပြီးပထမဦးဆုံးနာယူခွင့်ရတာကရှင်သာတိပုဒ္ဒရာရဲ့တပည့်ယဟန်900ဒီ900ကဘာဖြစ်လို့ဒီလောက်များပြားတဲ့ယဟန်တန်ဃာတွေမြောက်များစွာနေတဲ့မှာရှင်သာတိပုဒ္ဒရာပြီးရင်နာယူရတဲ့ပထမဦးဆုံးသောယဟန်900ဖြစ်ရတယ်ဆိုတာကအတိတ်ကဇာတ်ကြောင်းလေးတွေပါလာခဲ့ပါတယ်နော်ဘယ်လိုဇာတ်ကြောင်းမျိုးပါလဲရှင်900ဟုတ်ကဲ့ဘယ်ဖျားရှင်လက်ထက်တုန်းကပါလဲဘုရားရှင်လက်ထက်တုန်းကနင်းတို့သား900ဘွားနေလိုက်ကူကြီးထဲမှာနေပြီးအဲ့ဒီလိုက်ကူကြီးထဲမှာရှိတဲ့ကတ္တပဘုရားရှင်ရဲ့တပည့်ယဟန်တော်နှစ်ပါးနေတိုင်းနေတိုင်းရွတ်ဖတ်ပူဇော်နေတဲ့အဘိဓမ္မာတရားတော်တွေကိုကြားနာခဲ့ရပါတယ်အဲ့ဒီဘက်ကပါလာတဲ့အထုံရေဆက်ပါရမီကုသိုလ်ကံတွေကြောင့်အခုဆရာမတို့တွေမြတ်စွာဘုရားရှင်ဟာရှင်သာတိပုဒ္ဒရာဘုံဟောပြီးတာနဲ့အဲ့ဒီယဟန်900ဒီဒုတိယနေရာမှာလိုက်ပြီးတော့မှပန်လို့ရလေ나ယူတင်ကြားရတာဖြစ်ပါတယ်ဟုတ်ကဲ့ယဟန်တော်900ဒီဟဲ့လားယဟန်ဝိတ္တ3လအတွင်းမှာပဲ3လလဲပြည့်ရောဘာဖြစ်သွားတာလဲယဟန်တော်မထေကြီးနေဖြစ်သွားပါတယ်เนาะအဲ့တော့ဘိဓမ္မာဆိုတာဒီလောက်တောင်မှကျေးဇူးကြီးမားလာပါတယ်တရစ္ဆန်ဘဝတရစ္ဆန်နာတရစ္ဆန်အတိနဲ့나ယူခဲ့တဲ့လင်းတို့သားတွေဟာနတ်ပြည်မှာချိန်ဖန်များစွာဖြစ်ပြီးလူပြည်ရောက်တော့လဲယဟန်ဝတ်ပြီး3လအတွင်းမှာပဲယဟန်တော်မထေကြီးတဲ့ဖြစ်ခဲ့ရတဲ့ပါရမီကုသိုလ်မျိုးကိုရခဲ့ပါတယ်ဆရာမတို့ဓမ္မမိတ်ဆွေတို့ဆိုရင်လူရဲ့ဘွားလူရဲ့နာလူရဲ့အသိဉာဏ်နေနဲ့နာယူထားတာဒီနှလုံးသွင်းထားတာဒီလိုက်နာကျင့်သုံးထားတာဒီဆိုရင်ဘလောက်တောင်မှပါရမီကုသိုလ်ကံနေဖြစ်နိုင်မလဲအမတန်မှဝမ်းမြောက်ဖို့ကောင်းပါတယ်ရှင်ဟုတ်ကဲ့နောက်ထပ်ခေါင်းစဉ်တစ်ခုကိုပြောပြပါနော်ယမောကာလာပေါ်ချတည်ယူနေသောအမိဓမ္မာတရားတော်
ဆီယမမေးပါမယ်ရှင်ဆီယမတို့တွေလေးလာတင်ယူနေတာဒီအကျယ်ဆုံးနည်းကိုဟုတ်လားဟုတ်ပါဘူးအကျဉ်းဆုံးနည်းကိုဟုတ်လားဟုတ်ပါဘူးပါနည်းပါလဲရှင်ဟုတ်ကဲ့ဓမ္မမင်းဆွေများမကျဉ်းမကျယ်နည်းဖြစ်တဲ့အဲ့ဒီအဘိဓမ္မာတရားတော်ဒီဆီယမတို့စောင်းအုပ်နဲ့ပြောမယ်ဆိုရင်စောင်းအုပ်အရေအတွက်အထူးကြီးတဲ့12အုပ်လောက်ရှိပါတယ်ရှင်နောက်တစ်ခါကြောက်လို့ရှိရင်ဆာမျက်နှာအရေအတွက်အားဖြင့်ပြောမယ်ဆိုရင်ဆာမျက်နှာအရေအတွက်အားဖြင့်9000ကျော်ခန့်ရှိပါတယ်ရှင်အဲ့ဒါတည်းကတော့ဆရာတော်တန်ခါတော်ဒီလိလာနေတယ်ဒီအဘိဓမ္မာတရားတော့အဘိဓမ္မာပိဋကတ်ပဲဖြစ်ပါတယ်ဆရာမတို့လို့လူမှုရေးတွေစီးပွားရေးတွေဟဲ့လားတာရေးနာရေးတွေများလာတဲ့ဟဲ့လားကိစ္စတွေများလွန်းလာတဲ့လူပုံကုန်တွေအတွက်တော့အဲ့ဒီဆက်နှုတ်အဲ့ဒီစာမျက်နှာ9000ကျော်ကြီးကိုသင်နေတာမဟုတ်ဘဲနဲ့လက်တန်းအဋ္ဌကထာလို့ခေါ်တဲ့ဟောဘသူကပြုစုပေးခဲ့တာလဲရှင်ရှင်အနုရုဒ္ဓာဟုတ်တယ်နော်သာသနာနှစ်900လောက်တုန်းကရှင်နုရုဒ္ဓမထေရကနေပြီးတော့မှလက်တန်းအဋ္ဌကထာလို့ပြောတယ်လက်ငါးချောင်းထဲမှာအသေးဆုံးဒီလက်တန်းဖြစ်တယ်လို့ဆရာမတို့ရဲ့အဲ့ဒီ12အုပ်တွဲတော့အဲ့ဒီစာမျက်နှာ9000ကျော်သောအဘိဓမ္မာပိဋကတ်တော်ကြီးကိုအချင်းဆုံးနီးနဲ့ပြန်ချုပ်ပြီးတော့မှရေးသားပေးခဲ့တာကိုကိစ္စတွေများလာတဲ့လူပုဂ္ဂိုလ်တွေလေ့လာသင်ယူနေခြင်းပဲဖြစ်ပါတယ်နော်ဟုတ်ကဲ့အဲ့ဒါလို့လေ့လာသင်ယူနေတဲ့အဘိဓမ္မာနဲ့ပတ်သက်ပြီးအဆင့်ဘယ်နှဆင့်ရှိပါလဲရှင်30ပထမဆင့်ဒုတိယဆင့်တတိယဆင့်ဓမ္မမင်းစေတို့ဒီသင်တန်းမှာခုလေ့လာနေတာဒီအဘိဓမ္မာပထမဆင့်ဟုတ်ပြီနော်ဒီပထမဆင့်သင်ခန်းစာလေးပြီးသွားပြီဆိုရင်နောက်ဆက်လက်ပြီးတော့လေ့လာသင်ယူရမှာဒုတိယဆင့်ပြီးတော့တတိယဆင့်ပေါ့နော်တစ်နှစ်ကိုတစ်ဆင့်လုံးတစ်ဆင့်လုံးနဲ့ဆရာမတို့နေဟလာအေးအေးဆေးဆေးနောက်တစ်ခါဓမ္မမင်းစေတို့ဆံမွဲဖြေလို့တဲ့ပုံကုန်များလဲဝေရောက်ဖြေဆုံးအောင်မြင်နိုင်တဲ့အထိဒီကနေပြီးတော့ပို့ချပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒါလေးကိုသိရပြီနောက်ကောင်းစဉ်တစ်ခုပူဆောင်ပေးပါအောင်ရှင်ဘိဓမ္မာတရားတော်စတင်ကျမ်းတရားကာလပူဆောင်ပေးပါနော်ဖယားဖြစ်တော်မူပြီးဘုရားနောက်ကာလမှာစ၍ဘုရားရှင်သက်တော်ပြစားရှိခြင်းဘုဒ္ဓရှင်ရဲ့အမိန့်၌ဘိဓမ္မာတိတာပူဆောင်မူများစွာသိစားကျင့်ကြံလာခဲ့ဟုတ်ကဲ့ပါအဲ့ဒါလို့ねဆရာမတို့တွေအဘိဓမ္မာဟာဆက်လက်ပြီးတော့မှထင်ရှားကျယ်ပြန့်လာခဲ့ပြီမယ်ဟောသင်္ကယနာတင်ရတဲ့အနေထားမျိုးရောက်လာပါပြီဆက်ပြီးဖတ်ပေးပါဦးအဘိဓမ္မာနေသင်္ကယနာအဆက်ဆက်သင်္ကယနာစူပေါင်းရွတ်ဆိုခြင်းခဏလေးပါရှင်ဓမ္မမင်းဆွေများသင်္ကယနာတင်နေဆိုတာကဘာကိုပြောတာလဲဆိုတော့မြတ်စွာဘုရားရှင်ဟောကြားထားတဲ့တရားဓမ္မတော်တွေကိုမပြောင်းမကွယ်ရအောင်လို့ဆရာတော်တန်ခါတော်တွေကစုပေါင်းပြီးတော့မှရွတ်ဆိုတာအတိပြုမှတ်တမ်းတင်တာကိုသင်္ကယနာတင်တယ်လို့ခေါ်ပါတယ်နော်သင်္ကယနာတင်တယ်ဆိုတာဒီတိုင်းတင်တာမဟုတ်ဘဲနဲ့သာသနာဖြစ်ပြီးရန်နဲ့ပေါ်ပေါက်လာလို့မြတ်စွာဘုရားရှင်ရဲ့အဆုံးအမတရားတော်တွေမပြောင်းမကွယ်ရအောင်လို့ဆရာတော်တန်ခါတော်ကြီးတွေကနေပြီးတော့မှဆက်လက်ထိန်းသိမ်းစောင့်ရှောက်တည်ယူလာတာကိုဘာလို့ခေါ်လဲဆိုရင်သင်္ကယနာတင်တယ်လို့ခေါ်ပါတယ်နော်ဟုတ်ကဲ့ရှင်သင်္ကယနာတင်တာဒီမှာနံပါတ်ကလေးတွေနဲ့ကြည့်လိုက်တော့ဘယ်နှကြိမ်လဲရှင်6ကြိမ်ဟုတ်ကဲ့အဲ့တော့တင်တဲ့6ကြိမ်ရယ်တင်တဲ့မြို့တွေရယ်ကိုအရင်ဆုံးတွဲပြီးဖတ်ပေးပါနော်ပထမသင်္ကယနာအိန္ဒိယနိုင်ငံရာဇကျူမြို့ဒုတိယသင်္ကယနာအိန္ဒိယနိုင်ငံဝေဟာဒီမြို့တတိယသင်္ကယနာအိန္ဒိယနိုင်ငံပါတလိပုံမြို့ပါတလိပုံမြို့ဟုတ်ကဲ့ဆက်ပူဇော်ပါတိဟာရေနာတီဟောကျော်မာလိယာစနတ်ပုံပင်စမဒေတာရေနာမာနိုင်ငံရေနာပုံမြို့သတ္ထမဒေတာရေနာမြမာနိုင်ငံရေပုံမြို့ဟုတ်ကဲ့ဓမ္မမိတ်ဆွေများကြည်လိုက်ပါဦးအဲ့တော့ပထမတစ်ကြိမ်ဒုတိယတစ်ကြိမ်တတိယတစ်ကြိမ်ဒီဘယ်နိုင်ငံမှာကြီးပဲလဲအိန္ဒိယနိုင်ငံမြို့တွေကတော့တူရဲ့လားရှင်မတူပါဘူးပထမတစ်ကြိမ်ကရာဇဂျုဒုတိယတစ်ကြိမ်ဝေသာလီတတိယတစ်ကြိမ်ပါတလီပုံမြို့ဟုတ်ပြီနော်အဲ့တော့အိန္ဒိယနိုင်ငံမှာကမြို့တွေမတူဘဲနဲ့3ကြိမ်နံပါတ်4သရုတ်ထသင်္ကယနာကြတော့တီဟိုဂျွန်းမာလယာစနပေါ်တီဟိုဂျွန်းတီဟိုနိုင်ငံပေါ့နော်ဟုတ်ပြီနော်အဲ့ဒီမှာတင်နေနောက်တစ်ခါဆီယမ်မားတို့ပင်စမနဲ့ဆက်ထမကြတော့ဘယ်နိုင်ငံပါလဲမြန်မာနိုင်ငံ
မြို့တွေတူရဲ့လားမတူပါဘူးယရဏပုံမြို့နဲ့ရန်ကုန်မြို့ယရဏပုံမြို့ကဘယ်မြို့ကိုပြောတာပါလဲမင်္ဂလိမြို့ကိုပြောတာပါမှန်ပါတယ်ရှင်ဟုတ်ကဲ့အဲ့ဒီတော့ဆရာမတို့နေရာအလားဒီသင်္ကယနာတင်တဲ့အချိန်နေရယ်တင်တဲ့နိုင်ငံနေရယ်တင်တဲ့မြို့တွေရယ်ကိုတော့သိသွားပြီเนาะအထက်မှာပါဝင်တဲ့အကြောင်းအရာလေးတွေဖတ်ပေးပါရှင်ပထမသင်္ကယနာအိန္ဒိယနိုင်ငံရာစကြုံမြို့ပရိနိဗ္ဗာန်ပြုပြီးသုံးပါတွင်ဉာဏ်သာမာယာမမနာကြစုပေါင်းတင်မိမိတို့တဲ့ပရိနိဗ္ဗာန်ပြည့်ညံ့ပေါင်းပြီးပရိနိဗ္ဗာန်ပြည့်ညံ့မှာသာသာဝိသုမာမာတိတာလောကပေါင်းတင်ဟုတ်ကဲ့ဆက်ပြီးပူဇော်ပါရှင်ဒီနေ့ဒီကနေ့နာဒီနေ့နိုင်ငံဝေလာပြီ